တမီးကကျတော့တချင်းစုချင်းနေဆိုတာပဲတိခဲ့တာတချင်းကဘလို့ကောင်းအောင်စုခဲ့ရမလဲဆိုတာမတိခဲ့ဘူးเนาะအဲ့ဒါကြောင့်မို့ဒီချက်ကြည့်စီတို့မမလာမျိုးတည်ဆောင်နေလဲကျေးဇူးအများကြီးတင်ပါရဲ့ဒီပြန်ပွဲကပြုတ်သွားခဲ့လို့ရှင်လဲဒီတူနိုင်မှာပဲဘောเนาะဆက်ပြီးတော့ကောင်းဆုံးဖြစ်အောင်ကြိုးစားတော့မှာပဲကဲ၃ရောက်အာမန်အပြည့်နဲ့အကောင်းဆုံးကြိုးစားပြီးတော့ရှင်ပြန်သွားတာတွေ့ရပါတယ်ပြန်မွေးများရှေ့မှာနေရာယူပေးပါခင်ဗျာဆိုတော့ဒီ challenge song မှာဆိုလို့ရှိရင်ဒီရှေ့က voting result တွေကိုလုံးဝထည့်ထွက်တာမျိုးမဟုတ်ဘဲနဲ့အခုနောက်ကဆိုသွားတဲ့တခြင်းနှစ်ပုတ်အပေါ်မှာပဲကြည့်ပြီးတော့မှ judge တွေကဆုံးဖြတ်ပြီးတော့သုံးသပ်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာဘာပဲပြောပြောတိုင်းလူကြီးများရဲ့မဲရွေးချယ်မှုအများဆုံးရရှိတဲ့သူတဦးကတော့နောက်ထပ်တဆင့်ကိုတက်လန်းခွင့်ရမှာဖြစ်ပြီးတော့အ ਨੇ ဆုံးရရှိတဲ့တဦးကတော့ဒီနေရာမှာပဲနှုတ်ဆက်ထွက်ခွာမှာဖြစ်ပါတယ်ခင်ဗျာဧည့်သည် judge အနေနဲ့ရောက်လာတဲ့တိုင်းလူကြီးမဲနှစ်ဦးရဲ့အပိတ်စကားလေးလည်းကြားချင်ပါတယ်နှစ်ဦးလောင်းဒီတမျိုးစီကောင်းနေတာတွေ့ရပါတယ်တမီးလေးစီမီမီထက်ဆိုလို့ရှိရင်လည်းအရန်အဆူကောင်းပါတယ်ဒီကလေးဒီဘက်ကဟိုဝိုင်းပန်လေးဆိုလို့ရှိရင်အရန်အထားရတာကျွန်တော်ရန်ကြိုက်ခဲ့တဲ့အဖွဲပါเนาะဒါပေမဲ့ဒီမှာဘသူပဲနှုတ်ဆက်ထွက်ခွာထွက်ခွာဒီတူနိုင်ရဏရဲ့သာသမီတွေဖြစ်တဲ့တကြောင်တစ်ချိန်မှနေရာပြန်ရလာပါပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့မမဆန္ဒတော့ဒီဘက်ကမောင်လေး၃ယောက်ဒါအကျိုးစားတယ်เนาะမမတို့ဒါဟုတ်လျှောက်ဒါတို့အားပေးခဲ့တာလေဒီဘက်ကညီမလေးကလေအရန်တက်လာတယ်သိလားအတန်အားရလေကဲအဲ့တော့ကျမတို့ဒိုင်းနေရပဲအားလုံးဆုံးဖြတ်ကြပါဗောနော်ကျေးဇူးတင်ပါတယ်ခင်ဗျာဒီချိန်မှာအားလုံးကစိတ်လှုပ်ရှားနေမယ်ဆိုတာယုံကြည်ပါတယ်အဲ့တော့အမတ်တရားစကားလေးကိုစီပြောပြပါအောင်နော်ဟုတ်ကဲ့ပါကျွန်တော်ကျေးဇူးအများကြီးတင်ပါတယ်တကယ်ကိုကျေးဇူးတင်တာပါဘာလို့လဲဆိုတော့ကျွန်တော်ဖြစ်ရှင်တဲ့ဆန္ဒတွေကိုပံ့ပိုးပေးတယ်လေကူလို့ဒီလှုပ်လေးရတဲ့ခါကျတော့ကိုတို့ကဘွားသနာဟောပါအခွင့်ရေးပေးတယ်လှုပ်လည်းမပြက်ကောင်အဲ့တော့ဂျေဇုဆိုတာတကယ်ကြီးမားပါတယ်အများကြီးဆက်လို့လည်းမကုန်ပါဘူးအရင်ဦးဆုံးတော့ဆရာနဲ့မမတို့ဂျေဇုအများကြီးတင်ပါတယ်ကျွန်တော်ဆိုရင်လှုပ်ဝင်တာနှစ်လပဲရှိသေးတယ်ဒီလိုချင်းနေတိကျွန်တော်ရောက်လာတာပေါ့နော်ဒါတကယ်ကိုအိမ်မက်ပါပဲအဲ့တော့ကျေးဇူးတင်တဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ပါဝါသည်ဖြစ်စီမှာပါဝါသည်ဖြစ်စီအခုကြံရှိနေတဲ့ကျွန်တော်တို့ရဲ့အကူတွေအမားတွေကိုဆက်လက်ပြီးအားပေးပါအောင်လို့ဖို့လေးများများပေးကြပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ပထမဆုံးကိုနေမအကိုရန်ကျေးဇူးတင်ပါတယ်ဒီပြန်ပွဲကပြုတ်သွားခဲ့လို့ရှင်လေဒီတူနိုင်မှာပဲပေါ့နော်ဆက်ပြီးတော့ကောင်းဆုံးဖြစ်အောင်ကြိုးစားတော့မှာပဲအားလည်းပြောချင်ပါတယ်မလေးပြောပြပါအောင်ပထမဆုံးအနေနဲ့ပေါ့နော်ဆရာနဲ့မမအောင်ကျေးဇူးများကြီးတင်ပါရဲ့တမီးပြိုင်ပွဲစဉ်တစ်ချောင်းမှာပေါ့နော်တင်ကြမှုတွေလေ့ကျင့်မှုတွေအခက်အခဲတွေအများကြီးရှိခဲ့ပါရဲ့ပုံမှန်ဆိုရင်တမီးစင်အရမ်းကြောက်တယ်ဘာဖြစ်လို့ဆိုပရိသတ်တွေအများကြီးရှိမှာလူတွေအများကြီးရှိမှာလူတွေကငါ့ကိုဘာပြောမလဲလူတွေကငါ့ကိုဘယ်လိုမျိုးထင်နေကြမလဲဆိုရဲအတွေးတွေကောင်းနေမှာအများကြီးရှိပါရဲ့တမီးကကျတော့တချင်းစုချင်းနေဆိုတာပဲတိခဲ့တာတချင်းကဘလို့ကောင်းအောင်စုခဲ့ရမလဲဆိုတာမတိခဲ့ဘူးเนาะအဲ့ဒါကြောင့်မို့ဒီချက်ကြည့်စီတို့မမလာမျိုးတည်ဆောင်နေလဲကျေးဇူးအများကြီးတင်ပါရဲ့ကျေးဇူးတင်ပါတယ်ပြင်မာဆိုရင်သင်ယူဖို့ခက်ခဲတဲ့ပညာရက်တွေဒီလိုမျိုးအနုပညာရှင်ကြီးရဲ့ရင်းရင်းနှီးနှီးတွေးဆုံပြီးတော့ပညာတွေဒါအများကြီးရလိုက်တယ်ဆိုရဲအတွေ့အကြုံကအမှန်တမ်းပြောလို့ရှိရင်ဘာနဲ့မှလဲလို့မရပါဘူးဒီနေရာမှာမဟုတ်ရင်တော့မှတခြားဘယ်နေရာမှာမဆိုအသုံးချလို့ရတဲ့ပညာရက်တွေကိုညီမလေးတို့ကိုဒါတူနိုင်ကအများကြီးပေးလိုက်တာဖြစ်တဲ့အတွက်ဒီမှာဘလို reset ပဲထွက်လုံးဝအားမငယ်ဖို့အမားတို့ကလည်းအားပေးချင်ပါတယ်နော်